ဆိုဘွယ်ရက်ကွက်ကကြီးဝါရက်ကွက်ကပြည်သူလူထုရဲ့ဘီးတက်တွေရဲ့ကျွန်တော်ဒီတိုင်းဘွယ်ကျွန်တော်ဝိုင်းချက်ကျွန်တော်အခုဆံရဆေးကိုပို့ပြီးတော့ရေးကြည့်တယ်ဆိုတော့ရန်ကုန်ဆေးကိုစက်ဖို့ခီးတယ်မတွေ့ဘူးကျွန်တော်တယောက်တည်းပဲတွေ့တောင်တော်ဘက်ကနေလာပြီးတော့ဆံရဆေးဘက်ကိုဆင်းမလို့ပဲဘယ်ကိုသွားမယ်ဆိုတော့ကျွန်တော်မသိဘူးအဲ့ဒီဟာတော့သူကဂုံးတရားထိတ်မှာတော့ဗျာကိုနေနာကားမတက်ရဆိုတော့ဆိုင်ဘုတ်ကတ်ထားတယ်ကျန်တဲ့ရင်စည်းကတော့ကျွန်တော်တိတ်မသိဘူး